ရှမ်းပြည်နယ်တချီလိမ့်မြို့နယ်မိုင်းကိုကျေးရွာအုပ်စုအတွင်းကတတူထုတ်လုပ်တာတွေကြောင့်ပျက်စီးသွားတဲ့လယ်မြေတွေနစ်နာကြေးပေးဖို့လယ်သမားတွေကတောင်းဆိုနေပါတယ်။ခွန်ဘသာဒီသတင်းကိုတင်ဆက်ပေးထားပါတယ်ရှင်။တချီလိမ့်မြို့နယ်မိုင်းကိုကျေးရွာအုပ်စုကအာရဲတောင်ကျောကိုအခြေပြုပြီးမက်ဂနီတိုင်အောက်ဆိုက်တတူလုပ်ငန်းတွေအပြင်ငွေခဲတုနဲ့အဖြတ်နဲ့တွေကိုထုတ်နေတာပါ။အောက်ပိုင်းမှာနေတဲ့တောင်သူတွေကတော့သတ္တုတတွေနဲ့မြေစားတွေကြောင့်စိုက်ပျိုထားတဲ့စဘာပင်တွေပြက်စီလို့နေနာခြေတွေလိုချင်နေကြတာပါ။မြို့ကတွေ့ထားလဲရေရလေအတုံးချထားလဲလေအဲ့လေဟူအဲ့ဒါသတ္တုရေဝင်လဲသတ္တုတွေဝင်လဲကြောက်လေဝင်အဲ့ဒါစိုက်ပျိုလို့မရဘူး။စိုက်ပျိုထားလဲစားလို့ရေစားလေရှင်သူကအပင်ငါပင်စိုက်ရငါပင်ပင်ထွက်တယ်။ဒါကြောင့်အပင်လဲမပွားလို့ပေါ့။ရေမြောင်းဆိုရင်လဲလှုပ်ချိန်မှာဆယ်ခါလောက်ပြင်ရမယ်ဆိုရင်ခုသူတို့တတူကြောင်ကျမတို့ကအခေါက်20 30လဲပြင်နေရတာပေါ့နော်အဲ့ဒါလဲတခုပေါ့သူတို့မြေစာထဲမှာမြေကြီးတွေမကအောင်ကြောက်အမဲတွေဟိုကြောက်အနီတွေအဲ့လိုမျိုးကြောက်မှုတ်တွေလဲပါလာတဲ့ခါကျတော့အဲ့လက်ထွန်းဓမ္မတွေကလဲလုံးဝမလုပ်ပေးချင်ဘူးလက်ထွန်းဆက်လဲမငားချင်ဘူးအဲ့လိုမျိုးဟိုဖြစ်လာတာပေါ့အခက်ခဲဖြစ်တာပေါ့စိုက်ပျိုးရေးလုပ်တဲ့ခါကျတော့စိုက်မဲ့အချိန်တန်လို့ရှင်လဲဟိုစိုက်ချင်ရက်နဲ့လဲမစိုက်ရတော့ဘူးအချိန်လွန်သွားတဲ့ခါလဲရှိတယ်ပေါ့အဲ့လိုမျိုးဖြစ်တာတတူမြေစာတွေဝင်တဲ့လက်ဧက300လောက်ရှိပြီအထွက်နှုံးတွေလည်းနှိမ့်စင်ကြဆင်းနေတယ်လို့လယ်သမားတွေကပြောပါတယ်။ဒီကိစ္စနဲ့ပတ်သက်လို့လေလာဆောက်ကြည့်ရေးကော်မတီကိုဖွဲ့စည်းထားပြီးလယ်ဒီအမှန်တကယ်ပြက်စီးမယ်ဆိုရင်ရော့ကျင်းငွေတွေပေးမှာဖြစ်တယ်လို့ရှမ်းပြည်နယ်အရှေ့ပိုင်းတပ်တုလုံငန်းရှင်များအတင်းတာဝန်ရှိသူကပြောပါတယ်။အဲသူတို့အခုအခက်ခဲဖြစ်တယ်ဆိုရင်အကူတို့ခေါ်လိုက်ကျွန်တော်တို့ကစိုက်လို့မရပါဘူးကျွန်တော်တို့ဘာတွေအကူညီပေးပါအခုစိုက်ရတီမှာလာပြောလိုက်။နောက်ပြီးတဲ့အခါမှာအရင်နှစ်တွေတုန်းကဘယ်လိုဖြစ်လဲဆိုတော့အားလုံးလည်းစိုက်တာလည်းမသိဘူးမစိုက်တာလည်းမသိဘူး။ပြီးတော့ကျွန်တော်တို့စဘာမထွက်ပါဘူးအရင်အစိုးရတွေတုန်းကလည်းဒီမှာစဘာမထွက်ဘူးအဲ့ဒါဆိုရင်ရော်ပေးလိုက်ဆိုလွယ်လွယ်လေးပြောတာဒါပေမဲ့အကိုတို့လုပ်ငန်းရှင်တွေဘာလို့နစ်နာလဲနေဆက်မှာလဲဘာမှမပြောခဲ့ကြအောင်အခုချိန်ကျတော့အကိုတို့ပြောပြီကိုတို့လည်းဒီဘက်ကနေပြီးတကယ်တမ်းတောင်းသူလေသမားနစ်နာတယ်ဆိုရင်အကိုတို့အပြည့်ဝတောင်းဝင်ယူခိုင်းရော်ပေးခိုင်းအကိုတို့ရော်ပေးမယ်ဒီဘက်ကလုပ်ငန်းရှင်တွေကရော်ပေးမယ်မဟုတ်ဘဲနဲ့ဆိုရင်လည်းတိတိကျကကွယ်ပေးဒါလေးတစ်ခုကိုတောင်းဆိုချင်တာပါတတူလုံငန်းရှင်များအတင်ကပြီးခဲ့တဲ့နှစ်တွေမှာတောင်သူ48ဦးကိုရော့ကျေးပေးတာတွေရှိခဲ့ပါတယ်။မိုင်းကိုကျေးရွာအစုအထက်ကတတူလုံကွဲမှာကုမ္ပဏီပေါင်း73ခုကဧကပေါင်း200ကျော်ကိုလုပ်ကိုင်နေတာဖြစ်ပါတယ်။ကျွန်တော်ခွန်ပါတာပါ။